ခေါ်လိုက်ပါလေခေါ်လိုက်လာကိုကဲဘယ်နဲ့ကိုကဲငါတေချာပြောတာကဲခေါ်နေဒီမှာအရေးကြောင့်လို့နေအောင်လာကြိုက်နေတယ်ခေါ်လိုက်ပါလေဟိုအဲ့နံပါတ်လေးကိုအရင်စုပ်ပြီးခေါ်လိုက်အရင်စုပ်ပြီးခေါ်လိုက်ဘယ်လိုခေါ်မလဲအဖျားစုပ်ပြီးခေါ်ရတာပုံလားအဖျားစုပ်ပြီးခေါ်လိုက်ညီမလေးပန်းပါမမပန်းနာဘယ်ပါခေါ်လိုက်ကိုစိမ့်မဲကျွန်တော်ရင်ခေါ်တယ်မင်းပြအခုမှငလုံးကိုတက်ကြည့်အကောင်းပြောတယ်တက်ပဲကြည့်နေတာဒီသမီးကိုကြည့်ပြိတ္တကိုကြည့်ညမကြည့်လေတက်ပဲကြည့်နေတာလေငါမနာလို့မင်းအဲ့လိုညကြည့်တယ်ဟောငါတို့မှအဲ့ခွေရေးမရှိဘူးတက်ခေါ်လိုက်ညီမလေးကိုစိမ့်မဲငလုံးကိုတက်ကြည့်ကိုစိမ့်မဲခေါ်တယ်ဘယ်လိုပါနေဒါကျွန်တော်ဒီကျွန်တော်မလို့ပြလုံးပြတယ်စားတာကျွန်တော်တို့ဒီလိုညီကိုတွေဒါနှိမ်ပြီးပြလုံးပြတာမဟုတ်ဘူးဒါချစ်လို့နေစားတာဒါစိတ်ပန်းဆိုဒီပြလုံးနဲ့ပတ်သက်တဲ့ဟာစိတ်မကောင်းစရာပါတိုင်းပြည်နဲ့လူမျိုးအတွက်သူမိမနဲ့ရန်ဖြစ်ပြီးတော့ခရဲနဲ့ထိုးခံတာဟုတ်ကြည်တာမှမဟုတ်လားတေချာကြည်တယ်ထူလိုက်တေချာပြန်ထူလိုက်ကိုစိမ့်မဲခေါ်အခုမှတော့မသိကြအောင်ဆောင်တာအမှန်တကယ်တော့သူနဲ့ကနေကမတွေ့ရကြဘူးဟုတ်လားဘယ်တော့ကြာသွားပြီမွေးရမတွေ့တာလေမွေးရဘောင်းမတွေ့ရကြဘူးအမှန်တကယ်တော့သူနဲ့ကိုနေကမဲဆောက်ပါတယ်အတွဲပေါက်ခဲ့တာမဲကားနဲ့မဲဆောက်တွဲပေါက်ဟုတ်တယ်ဗျာမဲဆောက်ပါတယ်အတွဲပေါက်ခဲ့တာအဲ့ဒါအကြံပေါက်လို့ဆိုပြီးဘန်ကောက်တော့တူတက်လာတာအမေဘန်ကောက်ကျော်မဟုတ်တယ်ကြိုက်လို့အဲ့ဒါတော့ခေါ်ဆိုမှာသူအော်လာတာလေဟဲ့ဘယ်လိုအော်လာတော့ကားဘူးလားထည့်ပြောတော့မိမတော့ပြန်တက်သွားပါဆိုလို့အဲ့ဒါဘိုင်းရည်လေးရောက်ငါ့ကိုသူလှမ်းခိုင်းတာဟာကားဘူးလို့တဲ့ပခုံးလေးကိုလှမ်းခိုင်းတာအဲ့ကားဘူးလို့တဲ့ပခုံးလေးကိုလှမ်းခိုင်းအဲ့ငါမော်ချစ်လေးရောက်သူကအတော်ချစ်တယ်လို့ပြောတာမော်ချစ်မှာတော်ချစ်တယ်မော်ချစ်မှာတော်ချစ်တယ်လို့ပြောတော့သူကလက်ကောင်းရတသက်ပေါင်းမယ်တဲ့အဲ့လက်ကောင်းရတသက်ပေါင်းမယ်လေရောက်အဲ့မှာမဟာချိုင်ကတော့သူ့ကနှစ်ခါခိုင်းတာပဲမရိုင်းနိုင်ကားဘူးလို့ကားလေကားဘူးလို့မဟာချိုင်မှာနှစ်ခါခိုင်းတာဘာလို့ခိုင်းတာလဲဟုတ်ကားဘူးလို့လက်ခိုင်းတာလေရှင်းပြောတယ်လက်ဆိုလက်ထည့်ပြောပါလားလက်ဆိုတန်းလိုက်ပြောပါမဟာချိုင်မှာနှစ်ခါခိုင်းတယ်ဆိုတော့စဉ်းစားပါမဟာချိုင်မှာနှစ်ခါခိုင်းပြီးတော့အုံးမယ်လေတော့မုံဆွေးကြတာဘာဆွေးတာလဲမတီးဘူးလေကိုတီကိုထည့်တော့ပါလားအုံးမယ်ကဘာဖြစ်လဲအမုံဆွဲတာအုံးနဲ့အုံးဆွဲတော့ကာယကြီးအဲ့အုံးနဲ့မှာအုံးဆွဲပြီးတော့ပြီးကော်ပကန်းမှာကောင်မလေးကိုချော့နှမ်းပြီးတော့ရော့ဆန်းကားမလို့အဲ့ဒါအုံးနဲ့မှာမုံဆွဲပြီးတော့ငါတို့ဘန်ကဲကြတော့လမ်းခွဲကြတာလေဟုတ်တယ်အဲ့ဘန်ကဲမှာလမ်းခွဲပြီးတော့ငါတို့ဘန်ပေါ်ခါမှာပြန်ဆုံကြတာအိုးအဲ့ဘန်ပေါ်ခါမှာပြန်ဆုံကြပြီးတော့နေရာတိုင်းမကြိုက်ဘူးတော့ဘန်ပေါ်ခါမှာပြန်ဆုံကြတာအေးပါဘာကြီးလာခုမှပြန်ပြီးတော့ဒီစောက်ဖီးနောင်မှာပြန်ပြီးတော့ငါလောင်ကြီးမရိုင်းလမ်းပိုက်တာမရိုင်းနိုင်စောက်ဖီးနောင်မှာကြောက်တာစောက်ဖီးနောင်ကြောက်တာဘန်ခိုင်းမှာလမ်းခွဲသွားတာလေအေးဘန်ခိုင်းမှာလမ်းခွဲသွားဘန်ခိုင်းမှာလမ်းခွဲသွားရမမှာပြန်ဆုံကြတယ်အခုစောက်ဖီးနောင်လေးကြောက်ငါလောင်ကြီးမရိုင်းနဲ့ပရိသတ်တွေနော်ညီကောင်မကလေးတွေလည်းပါတယ်ဘာလို့ရှင်းရှင်းပြောတာဘန်ခိုင်းမှာလမ်းခွဲသွားတာလေဘန်ခိုင်းမှာလမ်းခွဲသွားတာဘန်ခဲမှာလမ်းခွဲပြီးတော့ကြိုက်တယ်ဘန်ပေါ်ဟာမှာပြန်ဆုံးကြအောင်အခုစောက်ဖီးနောင်လေးကြောက်စောက်ဖီးနောင်မှာဒါဖြစ်တယ်စောက်ဖီးနောင်လေးကြောက်ငါစောက်ဖီးနောင်မှာအမောမှာလမ်းခွဲဒါပဲလာတော့ဒီလိုအယုံကလေးအဲ့ဒါနဲ့စူပါမူဒီလဲကြောက်ဘာဖြစ်တော့ကျော်စမ်းကားဘူးလို့ဘန်ကောက်မှာအကြံပေါက်ပြီးတော့ရောစားဟုတ်ဆန်းပြောတာကားဘူးလို့ဒီမှာမင်းသမီးကမခေါ်သေးဘူးပြောနေတယ်